Hello အားလုံးမင်္ဂလာပါ United Show ကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်ဒီနေ့မှာဆလို့ရှင်တော့တိုက်စစ်ကစားမှာဖြစ်တဲ့ Cristiano Ronaldo Anthony နဲ့ပတ်သက်တဲ့အကြောင်းအရာလေးကျွန်တော်ပြောသွားခြင်းနဲ့ Okay ဆိုတော့ဒါကတော့အသင်းရဲ့ဘက်ကကျွန်တော်တို့က Ronaldo မရှိတဲ့အနာဂတ်ကို Ronaldo မရှိနိုင်တဲ့အနာဂတ်ကိုပေါ့နော်ဒါကြိုတင်ပြင်ဆင်နေပြီပေါ့။ဒါအပြင်တိုက်စစ်ကစားမှာဖြစ်တဲ့ Cristiano Ronaldo ရဲ့နေရာကိုလည်းဖြစ်နိုင်ခဲ့မယ်ဆိုလို့ရှင် Anthony နဲ့အစားထိုးဖို့အတွက်ကြံရွယ်နေတယ်ဆိုတဲ့အကြောင်းလေးကျွန်တော်ပြောသွားမယ် Okay ဒါကတော့ကျွန်တော်တို့အနေနဲ့လက်ရှိလို့တင်မှာဆိုလို့ရှင်ဒါ Sunday Mirror ရဲ့ဘောနော်ဒါ Chief Football Writer တယောက်ဖြစ်တဲ့ Simon Mulock ကဖော်ပြထားတာပါသူကဗာပြောထားတဲ့လေးဆိုတဲ့အခါကျတော့ United အသင်းရဲ့ဘက်ကတော့ဒါရှေ့ဆက်လာမယ့်ယာတီမှာဆိုလို့ရှိရင် Ronaldo မပါတဲ့အနာဂတ်ကိုစပြီးတော့ဘောနော်အရန်တင်ပြင်ဆင်ထားနေပြီပေါ့ Erik ten Hag ရဲ့ဘက်ကလည်းတော့ဒီမှာဆိုလို့ရှိရင် Tyson Zama ဖြစ်တဲ့ Cristiano Ronaldo ရဲ့နေရာကို Anthony နဲ့အစားထိုးဖို့ကြံရွယ်နေတယ်ဘောနော်အန်တိုနီနဲ့အစားထိုးဖို့ကြံရည်နေတယ်။နော်ဒါဒါအပြင် United အသင်းရဲ့ဘက်ကတော့လောလောဆယ်မှာအန်တိုနီကိုခေါ်ဖို့အတွက်ကြိုးပမ်းမှုတွေရှိနေပြီမြေပေါင်တန်း80ကြီးက United အတွက်နော်ဒါအင်မတန်များပြားလွန်းနေတယ်ပေါ့နော်။ Erik ten Hag ရဲ့ဘက်ကလည်းလက်ရှိလောဆယ်မှာဆိုလို့ရှိရင် United တာဝန်ရှိသူတွေရောပြီးလို့ရှိရင်ပေါ့နော်ဒါပါလေဒီကစားမဖြစ်တဲ့ဒါအန်တိုနီထံကိုရောဒါကလပ်အသင်းကိုပေါ့နော်ဒါပြောင်းခဲ့ဖို့ United တာဝန်ရှိသူတွေကိုပဲလည်းအန်တိုနီကိုရောက်အောင်ခေါ်ပြီးဖို့အတွက်ဒါ PRB ကြိုးပမ်းမှုတွေရှိနေတယ်ပေါ့။အကယ်လို့တိုက်စစ်ကစားမဖြစ်တဲ့ Cristiano Ronaldo ဒါတော့မဖြစ်မနေထွက်ခဲ့တယ်ဆိုလို့ရှင်တော့မဖြစ်မနေအန်တိုနီကိုရအောင်ခေါ်ပေးဖို့ပေါ့โอเคဆက်ပြီးတော့သူပြောတာလေရိုနယ်ဒိုဟာဆိုလို့ရှင်တော့လာမယ့်ရိုနယ်ဒိုဟာဆိုလို့ရှင်ပေါ့နော်လာမယ့်တနင်္လာနေ့မှာဆိုလို့ရှင်ဒါယာတီဂျိုပြင်ဆင်မှုတွေဖြင့် Erik ten Hag နဲ့ဒါတွေ့ဖို့ရှိတယ်ပေါ့နော်ဒါအပြင် Erik ten Hag ရဲ့ဘက်ကရိုနယ်ဒိုကိုကြံတဲ့ဒါစာချုပ်အတိုင်းပဲဆက်ပြီးတော့နေပြအောင်မှလာဒါမှမဟုတ်ကလပ်တင်းကနေထွက်ဖို့တည်းရည်ရွယ်ထားပြီးဆိုတာပြတ်သားတဲ့စုံဖြတ်ချက်လာဒါမျိုးတွေကိုမေးဖို့အတွက်เนาะစကားပြောဆိုသွားဖို့ရှိတယ်ဆိုပြီးတော့ကျွန်တော်သိရတယ်โอเคဆိုတော့ဆိုတော့ဟိုဘယ်လိုမှလည်းဒါကူကြည်ချင်းအပြင်ဒါကူကြည်ချင်းအပြင်ကျွန်တော်တို့အနေနဲ့ဒါတိုက်စစ်ကစားမှာဖြစ်တဲ့ Cristiano Ronaldo တနင်္လာနေ့မှာအသင်းနဲ့ပြန်ပြီးတော့ပူပေါင်းတော့မယ်အဲ့ဒီပူပေါင်းတဲ့အချိန်မှာဒါ Erik ten Hag ရဲ့ဘက်က Ronaldo အနေနဲ့အနာဂတ်မှာဘယ်လိုတည်တယ်မလားဆုံးဖြတ်သွားမလဲကလပ်တင်းမှာဆက်နေမှာလားတကယ်ပြောင်းမှာလားဒါမျိုးတွေကိုမေးသွားဖို့ရှိတယ်ပေါ့ဒါကတော့အမှန်တမ်းပြောမယ်ဆိုလို့ရှင်တော့ဒါ public ကိုထွက်လာတဲ့အကြောင်းတော့မရှိပါဘူးတည်တယ်မလားနော်ဒါ Erik ten Hag ကိုယ်တိုင်ရဲ့ဘက်ကရော Ronaldo ကိုကျွန်တော်ကလပ်တင်းရဲ့အနာဂတ်အစီအစဉ်တွေမှာထည့်ထားသလားဒါကလည်းမူတည်သေးတယ်ဗျာသူထည့်မထားဘူးဆိုလို့ရှင်ကျွန်တော်တို့ရဲ့ဒါ Ronaldo ကိုဆက်ထားလိမ့်မယ်လို့တော့တည်တယ်မလားမထင်ဘူးဗျာအကယ်လို့ Ronaldo ကလည်းလက်ရှိမှာဆိုရင်သူကိုယ်တိုင်ကလည်းအတင်းပြောင်းတင်နေတာကိုအဲ့လိုမှမဟုတ်ဘူး Ronaldo ရဲ့ဘက်က okay ငါတော့တည်တယ်မလားဒီကလပ်တင်းမှာဆက်နေဖို့အတွက်စီစဉ်ထားသေးတယ်ဆိုလို့ရှင်တော့ဒါအတိုင်းအတာတစ်ခုဒီကျွန်တော်တို့ကလပ်တင်းဘက်ကအချိန်ကြီးငြိမ်းနေတယ်ပေါ့တိုက်စစ်နေရမှာအဲ့လိုမှမဟုတ်ဘူးဆိုလို့ရှင်တော့တိုင်ပတ်သွားနေတာအခုလက်ရှိမှာဆိုလို့ရှင်လည်းပဲကျွန်တော်ကလပ်တင်ရဘကအကယ်လို့တိုက်စစ်ကစားမှာဖြစ်တဲ့ခရစ်စတီယန်နိုရိုနယ်ဒိုအသင်းကနေထွက်မယ်ဆိုလို့ရှိရင်အန်တိုနီကိုမဖြစ်မနေခေါ်ပြီးတော့အစားထိုးနေတာကျွန်တော်တို့အားလုံးသိထားတာဒီရိုနယ်ဒိုထွက်သည်ဖြစ်စေမထွက်သည်ဖြစ်စေနောက်ဆုံးမှာအန်တိုနီကိုကျွန်တော်ခေါ်ဖို့ကြိုးပမ်းမှာဒါပေမဲ့အဲ့ဒီကြိုးပမ်းမှုကဖြစ်လာနိုင်ခြင်းနည်းတယ်လို့ကျွန်တော်လက်ခံထားပြီးသား။ဘာကြောင့်လဲဆိုတော့ကစားမှာဖြစ်သူတွေပေါင်တန်း80အီဂျက်ရဲ့ဘက်ကတတ်မှတ်ထားလို့ပဲဆိုတော့အန်တိုနီတို့ကပေါင်တန်း80ဆိုတာမျိုးကြီးကကျွန်တော်ကလပ်တင်ဘက်ကနဂူမူရင်းအချိန်တိုင်းရိုနယ်ဒိုကအခုလိုမျိုးတင်းနေမထွက်ခင်အတိုင်းဆိုလို့ရှိရင်တော့အန်တိုနီကိုခေါ်ဖို့အင်မတန်ခိုင်းနေတယ်။ဘာကြောင့်လဲဆိုတော့နံပါတ်1ကျွန်တော်တို့ကလပ်တင်ဘက်ကလူချင်းပြီးမဲ့အန်တိုနီကိုယ်တိုင်ကလာချင်းပြီးမဲ့အီဂျက်ကလည်းသူတို့လူချင်းနဲ့ပေါင်တန်း80ရလို့ရှိရင်လက်လို့မယ်ဆိုပြီးမဲ့ပေါင်တန်း80ဆိုတဲ့ကအတင်းအတွက်အင်မတန်များလို့နေ။သို့တော့တိုက်စစ်ကစားမှာဖြစ်တဲ့ခရစ်စတီယာနိုရိုနယ်ဒိုကိုကျွန်တော်တို့တကယ်လက်လွတ်လဲရပြီဆိုလို့ရှိရင်အသင်းရဲ့ဘက်ကအတိုင်းတာတခုဒီအန်တိုနီကိုမရရအောင်ခေါ်ဖို့ကြိုးပမ်းနေတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ရိုနယ်ဒိုကိုကျွန်တော်တို့ကလက်လွတ်လိုက်မယ်ဆိုလို့ရှိရင်ရိုနယ်ဒိုအတွက်နောက်ထပ်ဒီတရားလာမယ့်၈တရားဒီသာလုံးပေးရမယ်လောက်ခလာတာတွေပေးစရာမလိုတော့ဘူး။ပြီးလို့ရှိရင် bonus တွေပေးစရာမလိုတော့ဘူး။ကစားမှာဖြစ်သူရိုနယ်ဒိုရဲ့အပြောင်းအရွှေ့ကနေပြီးတော့လေကျွန်တော်တို့က25တန်းတန်း30 35တန်းကြားမှာအပြောင်းအရွှေ့ကလည်းရအောင်ပါရိုနယ်ဒိုကိုကျွန်တော်ကတပတ်လောက်ခလာစား9သိန်း1000ဝန်းကျင်ပေးနေရတယ်ကျွန်တော်နှစ်ပတ်ဆိုလို့ရှိရင်တသန်းဖြစ်ပြီးတော့တစ်လဆို2သန်းလုံးပေးနေရတယ်ပေါ့အဲ့ဒီကနေမှတစ်ဆင့်ကျွန်တော်တို့ကရိုနယ်ဒိုအတွက်စာချုပ်ချုပ်ဆိုထားတဲ့ပမာဏအတောအတွင်းအကာလအတောအတွင်းမှာသူ့ရဲ့လစာငွေကိုကျွန်တော်ပြန်ပြီးတော့ recover လုပ်နိုင်မယ်အဲ့ဒီကရတဲ့ငွေနဲ့ကလပ်တင်းရဲ့အပြောင်းအရွှေ့ဒီမှာကျန်တဲ့ငွေနဲ့ကစားမဖြစ်သူရိုနယ်ဒိုကိုရောင်းချလို့ရတဲ့ပမာဏတစ်ခုနဲ့ပေါင်းပြီးတော့ကျွန်တော်တို့ကအန်တိုနီကိုမရရအောင်ခေါ်ဖို့အသင်းရဲ့ဘက်ကပြင်ဆင်မှာဆိုတော့ကျွန်တော်တို့အချိန်ကြီးကနည်းနည်းနားလေထားဖို့ကရှင်းနေပြတည်တယ်မလားအခုလက်ရှိကဘယ်လိုလဲဆိုတော့ရိုနယ်ဒိုအရင်တုန်းကမထွက်ဘူးရိုနယ်ဒိုတတိမထွက်ခင်တုန်းကလည်းကျွန်တော်တို့ကအန်တိုနီကိုခေါ်မှာပဲခေါ်ဖို့ကြိုးပမ်းမှာခေါ်ဖို့ကြိုးပမ်းမှာဒါပေမဲ့ပေါင်တန်း80ဆိုတာကြီးကြောင့်ဖြစ်နိုင်ကြီးကကျွန်တော်တို့ထင်တာနဲ့ပုံနေတယ်တကယ်တော့အန်တိုနီကိုကျွန်တော်တို့ကရိုနယ်ဒိုထွက်သည်ဖြစ်စေမထွက်သည်ဖြစ်စေခေါ်ဖို့ကြိုးပမ်းမှာဒါပေမဲ့ခုနကပြောလို့ပဲဒီပေါင်တန်း80ဆိုတာကြီးကအင်မတန်ဒုက္ခပေးနေတယ်ဗောနော်ဒါပေမဲ့ရိုနယ်ဒိုထွက်မယ်ဆိုလို့ရှိရင်ရအောင်ကိုခေါ်ဝေးကြိုးပမ်းမယ်အမျိုးမျိုးသောနည်းတွေနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကမဖြစ်မနေအားဖြစ်ရမှာဖြစ်တယ်လို့အန်တိုနီရဲ့အပြောင်းရွှေ့တယ်လဲငွေတပိုင်းတစကရိုနယ်ဒိုထွက်ခွာတဲ့စီကနေကျွန်တော်တို့ကရမှာဆိုတဲ့အခါကျတော့ခရစ်စတီယာနိုရိုနယ်ဒိုကတကယ်ထွက်ခွာမယ်ဆိုလို့ရင်အန်တိုနီကိုဘလူနီနဲ့ဖြစ်ဖြစ်မရရအောင်ခေါ်မယ်ဆိုတဲ့အတိုင်းတာပဲโอเคဆိုတော့ဒါဟာကျွန်တော်ယူလီနားလဲထားလို့ရပါတယ်โอเคဆိုတော့လို့ဒီမှာ
ျွန်တော်တို့မန်ချက်စတာယူနိုက်တက်ရဲ့ဘက်ကလည်းပေါ့နော်ဒါရိုနယ်ဒိုကိုလက်လွတ်ဖို့နော်ဒါချူပန်သွားမှာမဟုတ်ဘူးဆိုပြီးမဲ့ရိုနယ်ဒိုမပါတဲ့အနာဂတ်ကိုကျွန်တော်တို့ကလပ်တင်စပြီးတော့တွေးနေရပြီစပြီးတော့စီစဉ်နေရပြီအကယ်လို့ရိုနယ်ဒိုမြန်ထွက်ခဲ့ရင်ကွာငါတို့ဘယ်လိုဆက်ပြီးတော့လောက်ကြမလဲဆိုတဲ့ပုံစံမျိုးပါโอเคဆိုတော့လောတင်မှာအတင်းတောင်ရှူတဲ့ဘက်ကဒါဆိုင်မမှုလို့ရဖော်ပြကြရဆိုလို့ရှင်တော့ခရစ်စတီယန်နိုရိုနယ်ဒိုမပါတဲ့အနာဂတ်ကိုစပြီးတော့စီစဉ်နေပြီရိုနယ်ဒိုကိုအမှန်တကယ်လက်လွတ်ခဲ့ရမယ်ဆိုလို့ရှင်တောင်မန်ကစားမဖြစ်တဲ့အန်တိုနီကိုမရရအောင်ခိုးဖို့ကြိုးပမ်းသွားမှာဆိုပြီးတော့ကျွန်တော်တို့တီထားတယ်။ Okay ဆိုတော့ Euro ရောဘယ်လိုမြင်ရလဲ။တကယ်ပဲ Antonio ရာတိုက်စစ်ကစားမှာဖြစ်တဲ့ Cristiano Ronaldo ရဲ့နေရာကိုအစားထိုးနိုင်နေမယ်လို့ထင်လား။ Ronaldo ကိုတကယ်ရောလက်လွတ်သွားနိုင်မယ်လို့ထင်တာညီကတို့ကွန်မန်ဒီမှာပဲမှတ်ချက်ပြသွားခဲ့ဖို့မျှော်လင့်ပါတယ်။ချစ်ချူအားပေးတဲ့ညီကများအားလုံးကိုကျေးဇူးများတင်ပါတယ်။